คเออซีวายกูตัวบีโอเคถ้าส่วนก็น่าเสียเอริเส้นเส้นนี้จบเฉพาะในปัตตาบีดอพาร์ลวัดเลยส่วนโอเปอเรชั่นโปรเซสเดียดีตัวเดนิบุลวัดฮอบีโนเออซีวายในปัตตาบีโอเปอเรชั่นโปรเซสคนนี้ยังชีดดาวลงงานอาลงงานอัตเป้ลงงานสุราบาลเลยส่วนสรุปเชนโนเบฮอบีโนตะคุณอะไรคุณดีเชสเซลเป็นฮอบีโนเออนับปัตติเดซิอาดีมาสรุปปองจีบานับปัตติเดซิอาบาลเลยสโลชินโปรเทอออเรียนเตโฮเชมาสรุปสเรย์ยิสเวกเดลูเบนับปัตติกาโปรเทเบဟုတ်ပြီနော်ကို product ရဲ့အခြေပြု product ကိုနံပါတ်1အခြေပြု process တက် product ကိုအခြေပြုနော်ကို product quality ကောင်းဖို့ကို product ဒီတက်နိုင်သမျှအဲ့ဒီမှာစရုပ်နဲ့မှတစ်ဆင့်ဈေးကွက်မှာလူတိုင်းချိန်တဲ့ product ဖြစ်ဖို့လဲစမ်းသာတယောက်နံပါတ်1ဒီ product နံပါတ်2ကိုကြည့်မယ် process oriented အဲ့ product ကတော့ကောင်းတယ်ဒါပေမဲ့ process ကနှင်းနေယနေ့ခက်ကစီးပွားရေးမှာစမ်းသာကြည့်နော်ဆိုတော့ marketing မှာလည်းသင်ပါတယ် process ကအသက်ဖြစ်လာဥပမာမြန်တဲ့လုပ်ငန်းနဲ့နှေးတဲ့လုပ်ငန်းနော်လူတိုင်းစရုပ်စမ်းသာကြည့်တယ်အစားတောက်တောင်မှမြန်တဲ့လုပ်ငန်းကိုအားပေးနေပြီယနေ့ခက်ကလူတွေအားလုံးကမြန်အောင်ပို့ချိုက်ပြီ။ဒါကြောင့် product တော့ကောင်းတယ်တဲ့ process oriented ကလည်းတိတ်ကိုရေးကြည့်တယ်။အဲ့တော့ process ကိုလည်းစရုပ်စမ်းသပ်ဖို့လိုအပ်တယ်။နောက် number 3ကရေးကြည့်တာကအလုပ်တစ်ခုလုပ်ရင်ရေးကြည့်တာ။အဲ့ process တွေအများကြီးမြန်ဖို့ဆိုရင် system တိတ်ကိုရေးကြည့်တယ်။ KFE တို့ Metronel တို့မှာဒါစရုပ်ဖြစ်ရမယ့်ရုပ်ရှင်ကားတွေလည်းပြန်ထွက်ထားတာရှိပါတယ်။ကြည့်ကြည့်ပါ။ system ရေးကြည့်တယ်နော်။ဆိုလိုချင်သူတို့မှာ system နဲ့လည်းပတ်တယ်။ customer ရှိ ਉ ဘယ်နှမိနစ်အတွင်းရောက်အောင်မှာဆိုတဲ့ system ရှိပြီးသားဆိုလိုချင်တယ်။အခုဒီနေ့ရေးကြည့်တာက system ဒီလဲတိတ်ကိုရေးကြည့်တယ်။အဲတော့ system ကိုအရှိပြူချင်းဒီလဲလိုအပ်ပါတယ်တဲ့။နောက် number 4မှာရေးကြည့်တာကဆရုပ်တယောက်အဲ့ဒီ system ကိုဘယ်သူကခိုင်မလဲဆိုရင်ကွလာပြောတာ human ဟုတ်ပြီနော် humanities oriented လို့ခေါ်တယ်။မိမိရဲ့ဝန်ထမ်းအနေနဲ့ပတ်သက်ပြီးတော့ skill တွေ ability တွေကလဲတိတ်ကိုရေးကြည့်တယ်။ဒါတွေကလဲ process ထဲမှာပါတယ်။အဲတော့ဒီနေ့ရေးကြည့်တာမိမိဝန်ထမ်းအရှိပြူတဲ့အပိုင်းကိုလဲစမ်းတော့ကိုဘယ်သူတွေနဲ့မလုပ်မလဲ။ဟုတ်ပြီနော်မြန်ဆန်အောင်တွက်လာအောင်ဘလို့ skill တွေထွင်မလဲဒါလည်းစရုပ်ကဒီနေ့အရေးကြီးမှာဖြစ်ပါเนาะအဲ့တော့အဲ့လိုသွားပြီဆိုရင် okay အဲ့တော့ကို product ကကျွန်တော်စရုပ်ပြောတယ်ဝန်ထမ်းတွေစမ်းသပြီ product တွေစမ်းသပြီ process တွေမြန်ပြီဆိုရင်ဘယ်ရောက်မလဲဆိုရင်အဲ့ဒီ product တွေနဲ့ပတ်သက်ပြီးတော့စမ်းသတယ် cost oriented ကိုလည်းစမ်းသဈေးစကားတစ်ဖက်မှာလည်းကိုယ့်ရဲ့ဝန်ထမ်းစရိတ်တော်၎င်း operation cost တော်၎င်းတတ်တအောင်ကိုဘလို့လုပ်နိုင်မလဲဟုတ်ပြီနော်တစ်ဖက်ကလည်းဒါကြောင့်ဒီဘက်က cost တွေတတ်တာမှာအပြိုင်အနေနဲ့ဈေးကိုလျှော့ပြီးတော့ရောင်းလို့ရမယ်ကနကဆရုပ်ပြောတဲ့ customer တွေဒီပို့ချိုက်မယ်မလားဒါကြောင့်ဒီနေ့ရေးကြည့်တာကို cost ကိုလည်း oriented စမ်းတာကုန်ကြမ်းစိတက်တောင်တက်တာနဲ့လုပ်ငန်းတစ်ခုမှာထစ်တရောက်လုပ်နိုင်အောင်လဲစမ်းတာဆိုတဲ့သဘောကဟုတ်ပြီနော်ဆရုပ်ကျင်းတာ minimal cost minimal profit ဒါဆိုတော့ CY လို့ရင်ဒါနှစ်ခုအသက်ပဲ minimal cost ကုန်ကြမ်းစိအနေဆုံးဖြစ်ရမယ်ဟုတ်ပြီနော် minimal profit ဒါမှ minimal profit ရမှာပေါ့ဟုတ်ပြီနော် profit ကတော့ရတယ်ဆရာကြီးတသိန်းရတယ်ဟာဟုတ်ပြီနော်ရောင်းလို့ရတာတသိန်းဒါပေမဲ့ကုန်သွားတဲ့စရိတ်က6000ကျော်ဖြစ်နေလို့ဘယ်ကောင်းမလဲ။ဒါကြောင့်ဒီနေ့ cost oriented ကိုလည်းစရုပ်စမ်းသပ်ဖို့လိုအပ်တယ်။နောက်တစ်ချက်အရေးကြီးက okay အဲ့ cost oriented သွားပြီဆိုတော့မှဘယ်ကိုရောက်မလဲဆိုရင် customer oriented ဟော customer ကိုပြန်ရှေ့ပြူရအောင်နော်စီးပွားရေးအဓိကအသက်ကဆရာသမီးအများနဲ့အများတိုင်းပြောတယ် no customer no business ပဲ။နော် customer မရှိသမျှတော့ဘာစီးပွားရေးမှာလဲဘလောက်ကြီးကောင်းတယ်ဆိုတော့ပြောပြော။ဒါကြောင့်ဒီနေ့ customer ကိုလည်းအရှေ့ပြူပြီးတော့စီးပွားရေးဖော်ဆောင်တဲ့နော်အဲ့တော့အဲ့ဒီလိုမျိုး customer နဲ့ပတ်သက်ပြီးတော့ customer တွေနဲ့ပတ်သက်ပြီးတမူးထားပါ customer တွေကိုမွေးပါ customer လည်းမွေးရမယ်နော် automatic ကို customer တော့ဖြစ်လာမှာမဟုတ် customer ကိုတိဆောက်ထားဖို့လိုအပ်တယ်ဆိုလိုချင်တဲ့အတွက်ကနော်အရာတိုင်းမှာကိုယ်ကတိဆောက်တတ်ဖို့လိုအပ်တယ်အဲ့ဒါကြောင့် customer ကိုလည်းအရှိပြုပါနောက်ဆုံးရေးကြည့်တာတော့အဲ့ဒီ customer တွေအားလုံးပေါင်းပြီးတော့နောက်ဆုံးရေးကြည့်တာတော့ဟုတ်ပြီနော် society oriented လို့ခေါ်တယ်ဟုတ်ပြီနော်ဆရုပ်ရဲ့အဲ့ဒီကပတ်ဝန်းကျင်ကြီးမှာအောင်မြင်သောလုပ်ငန်းတစုဖြစ်အောင် quality control နဲ့နောက်ဆုံးကထိန်းသွားဖို့လိုအပ်တယ်ဟုတ်ပြီနော်ဆိုလို့ချင်တာဒါဒီစီးပွားရေးနဲ့ပတ်သက်ပြီးတော့အစင်အဖြစ်ခုနှစ်ဆင့် operation လပတ်နေခြင်းပဲ။ဒါကြောင့်ဘယ်ကနေစတဲ့လဲဆိုရင်မိမိစထုတ်တဲ့လုပ်ငန်းတွေကနေစပြီးတော့ဆိုင်ပါလေ။လုပ်ငန်းတွေစထုတ်လိုက်တဲ့နော်ထုတ်လိုက်တဲ့ဆင့်ကနေစပြီးတော့စရုပ်ကနေမှတစင်စထုတ်တယ်ဘယ်ရောက်မလဲမိမိ customer ရှိမရောက်ခင်စက်ကြားမှာမိမိရဲ့ဝန်ထမ်းတွေအဲ့ဒီ process တွေမြန်ဖို့စရုပ်ကစမ်းသားရတယ်။ဒါက process ပဲနော်စလဲဆုံးစရုပ်စမ်းသားကြည့်လုပ်ငန်းတွေစထုတ်တဲ့ဆင့်ကနေစပြီးမိမိဝန်ထမ်းကနေမှတစ်ဆင့်စာပစ်ကိုမြန်မြန်ပေးမှ process မြန်မယ်အဲ့ဒီလိုမြန်တဲ့အခါမှာအထက် operation cost တွေတက်တာပြီးတော့မှဘယ်ရောက်မလဲ customer ရှိရောက်မယ်အဲ့ customer ရှိရောက်တဲ့အခါမှာလည်းပဲကွာလားဆရုပ်ပြောတယ်ဟုတ်ပြီနော်ပတ်ဝန်းကျင်အရှိပြုပြီးတော့စီးပွားရေးတစ်ခုလုံးကိုရေရှည်အောင်မြန် quality control လုပ်နိုင်မှသာလျှင်ဒီ process 9ဆင့်ကိုအကောင်းဆုံးလက်ပတ်မှသာလျှင်စီးပွားရေးတစ်ခုတည်ဒါဆရုပ်အရှိန်တို့အတွင်းမှာအောင်မြင်နိုင်မယ်ဆိုတော့ဒါဒီနေ့အဲ့တော့ဒီအဆင့်9ဆင့်တည်ဟုတ်ပြီနော်ဒါဒီဆရုပ် theory မဟုတ်ဘူးနော်လူတိုင်းဒါကိုဆရုပ်ကအများနဲ့စမ်းသထားကိုရဲ့လုပ်ငန်းတစ်ခုမှာဒီ chain လေးတစ်ခုပြတ်ပြီဆိုတာနဲ့ CY ကုန်ပြတ်ပြီဆရာတေချာကပြောရတယ်အဲ့ဒီ chain လေးတစ်ခုရင်းစီပြတ်လို့မရအောင် operation ဆိုတာလက်ပတ်နေတယ်ဒါကြောင့်ဆရာက CY operation လုပ်ငန်းလက်ပတ်ရေးတည်တိတ်အသက်ဖြစ်တဲ့အခါမှာဒါကြောင့်ဒီ operation management business operation ဒီ process တွေကိုလည်းဆရာကနေမှတစ်ဆင့်တစ်ချက်ချင်းစီတစ်ခုချင်းစီပြန် management လုပ်နိုင်ရင်လုပ်ငန်းတွေအားလုံးဒီ process တွေပို့ပြီးတော့မှန်လာမယ်ပုံမြန်လာမယ်ဆိုတာပို့ပြီးတော့နောက်များများလုပ်နိုင်မယ်ဆိုတာကိုဆရာဒီနေ့အားလုံးကိုဒါအားပေးလိုက်ပါလို့ဆိုတော့ဒီကဏ္ဍမှာဒီဟာလေးတော့မဖြစ်မနေ focus လုပ်ပါ Okay ဒါကြောင့် CY လို့ဆရာပြောရင်เนาะ CY ရဲ့အနှစ်ချုပ်အားလုံးဟိုကြံတဲ့ຢာလေးဆရာအများကြီးသိမ့်မမှတ်နေပါစေเนาะဒီຢာလေးတော့ကျေးဇူးရမှတ်
เนาะถ้าเสียซีวายเนี่ยปัตตบีซีวายจ้องหน้าไรโอดีเช่น5เจ็บเนาะสรุปอาจารย์พูดเลยแล้วคอมมูนิตี้โอเสียเอาไปเห็นเสียไอ้ไครเทเรีย5เจ็บกูไปทายดิซีวายตะคู่ออมินล่ะบ่ออมินล่ะสรุปไอ้ยีตองเนี่ย5เจ็บที่อัตตะเป้ไอ้ยีตองเนี่ย5เจ็บก็ตะคู่เป็ดตองนี่ไปสรุปไอ้เปียนเตนี่ล่ะเว้ยเดี๋ยวดินี่ยีจีอ่ะนัมเบอร์1ก็บาแล้วสรุปมันวนแน่ยีอ่ะเว้ยဟုတ်ပြီနော် CY တခုစလုံးမယ်ဆိုရင်ဝန်ထမ်းအသက်ပဲဝန်ထမ်းအသက်ပဲဆိုလို့ကြမိမိလုံမှုပိုင်းဆိုင်ရာအဲ့ဒီမှာဆရုပ်ရဲ့မိမိရဲ့ခုနကပြောတဲ့ဟုတ်ပြီနော် shareholder တွေဟောခုနက board of director တွေခုနကဆရုပ်ပြောတဲ့ management level တွေပြီးရင် supervisor တွေဒီအောက်ရှေ့ staff တွေအကုန်လုံးဒီအသက်ပဲအဲ့တော့ number 1 man အသက်ပဲ okay အဲ့လူတွေကအသက်ဆိုသလိုပဲဆရုပ်အဲ့လူတွေကိုစီမံခန့်ခွဲနေတော့ policy အားလည်းတိတ်ကိုရေးကြည့်တယ်ဟုတ်ပြီနော်လူကိုမူကအရေးကြီးတယ်နော်လူကိုမနိုင်ရင်ဘာနဲ့ထိန်းလဲမူနဲ့ထိန်းတာပဲအဲတော့လူနဲ့မူနဲ့ဒီအသက်တဲ့ရောမန်းနဲ့ပတ်သက်တဲ့အပိုင်းမှာလူနဲ့မူနဲ့ကိုတွဲပြီးတော့စီမံခန့်ခွဲတယ်မှာဒါဒီမန်းโอเคနောက်တစ်ချက်ကအရေးကြီးတယ် number 2အရေးကြီးတာကဒီမန်း money ပတ်စံအရေးကြီးတယ်ငွေကြီးဟုတ်ပြီနော်စီးပွားရေးစလုပ်ပြီဆိုရင်ကိုယ့်ရဲ့ဆိုတော့ financial ratio ဆိုတာရှိရစီးပွားရေးစလုပ်ပြီဆိုရင်အသက်ပဲနော် financial ratio ကအသက်ပဲငွေကြီးမှာဘလောက်โอเคဥပမာ3000သုံးမယ်ဆိုရင်3500ကိုတော့ဘယ်မှာသုံးမလဲ3300ဘယ်လိုသုံးမလဲ3100ကိုတော့ဘယ်လိုရှမ်းမလဲဟောစသည်ဖြင့်လုပ်ငန်းလက်ပတ်ငွေဟောစသည်ဖြင့်ငွေကြေးနဲ့ပတ်သက်ပြီးတော့အမြင်အားလည်းတိတ်ကိုရေးကြည့်တယ်ငွေကြေးဝင်လာပြီဆိုရင်လည်းဘလောက်ပမာဏကို marketing မှာပြန်သုံးမလဲဘလောက်ပမာဏကိုတော့လုပ်ငန်းနဲ့ပတ်သက်ပြီးတော့မှပြန် reinvestment ပြန်လုပ်မလဲဒါတွေဒီ financial မှာတိတ်ကိုအဓိကကြားတဲ့ financial ခင်းကနန်းနေ financial decision တွေဖြစ်ပါတယ်ဆိုတော့အဲ့တော့ဒီနေ့ငွေကြေးနဲ့ပတ်သက်ပြီးတော့အပိုင်းမှာလည်းဒါစီးပွားရေးနဲ့ပတ်သက်ပြီး financial data ဒါကြောင့် money နောက်အရေးကြီးတဲ့အခါမှာ material အသက်ပဲဟုတ်ပြီနော်ပစ္စည်းကိုယ့်ရဲ့ပစ္စည်းအဲ့တော့ကိုယ့်ရဲ့ပစ္စည်းနဲ့ပတ်သက်ပြီး operation ကလည်းဆရုပ်အရှိမဖော်ပြသလိုကုန်ကျစရိတ်နည်းနည်းနဲ့ဟုတ်ပြီနော် quality ကောင်းကောင်းထုတ်နိုင်အောင်လည်းစမ်းတာ material တွေဒါမှအဲ့ဒီ material နဲ့ပတ်သက်ပြီးတော့ကိုက material မထုတ်လို့ပြန်ပြီးတော့ supplier လုပ်မယ်ဆိုရင်ဘယ် supplier တွေနဲ့သွားမလဲကိုယ့်ရဲ့ supply chain ပုံစံမျိုးလဲဆရုပ်စမ်းတာတယ်မှာဒါတော့ဒီနေ့ရေးကြည့်တာ material မှာလည်းမိမိရဲ့ supply chain တိတ်ကိုရေးကြည့်တယ်ဆိုတော့အဲ့တော့ material ဘိုင်းကိုလည်းဆရုပ်ဒါစမ်းသားဖို့လိုအပ်မှာဖြစ်ပါတယ်ဆိုတော့ okay အဲ့တော့ money ဆရုပ် material နောက်တစ်ခုကရေးကြည့်တဲ့ဆရုပ်ရဲ့ marketတကူရေးကြည့်တယ် market ဟုတ်ပြီနော်ဈေးကွက်အလုံး man ရှိတယ် money ရှိတယ် material ရှိတယ်ဒါပေမဲ့ market ထဲကိုရောက်မှာ profit ရ market ထဲမှာဘယ်သူတွေရှိတယ် customer တဲ့ရော market ကိုသွားရင်ဆရာအမြဲတမ်းအကြံပေးတယ် market မှာစဉ်းစားလိုက်ရင်3ချက်ပဲ marketing ရယ်ဆိုတော့ဆေးရယ် customer service ကဒီ3ချက်ကသွားရှိနေနံပါတ်1က marketing နဲ့ဈေးကွက်အရင်ဆုံးထုတ်ဖောက်ရထုတ်ဖောက်ပြီးရင်ဆေးတယ်နောက်ကရောင်းရရောင်းပြီးတဲ့အရာကိုမှ customer service ကနောက်ကနေလိုက်ထိန်းရတယ်ဆိုတော့ marketing ဘိုင်းမှာလည်း3ချက်တည်းတိတ်ကိုရေးကြည့်ပါတယ် okay အဲ့တော့ marketing နေလည်းရပြီဆိုရင်နောက်ဆုံးအချက်ကတော့အရေးကြီးတဲ့နိုင်ငံတကာလုပ်ငန်းတွေအောင်မြင်ရခြင်းလှုပ်ဝဲချက်ကတခုတည်းပဲမတက်နောက်ဆုံးနံပါတ်5မတက်နိစနစ်ပဲနော်ဆရာအများအများအခုနောက်ပိုင်းမှာအကြံပေးလာပါပြီ KFC လိုပဲဆိုတော့ဒီမှာကြော်တဲ့ချက်ရှိတာပဲနော်အစီတွေပါတယ်ဆိုတော့နိုင်ငံကထုတ်ထားပဲဆလို့ကျင်တာမိတွေပါတယ်ဆလို့နိုင်ငံလူတိုင်းမှာရှိတာပဲဒါပေမဲ့ system မသိတော့ KFC တို့မောင်းမြင်နိုင်ဘူး။ဒါကြောင့်ဆိုတဲ့သဘောကမန်းရှိတယ်တဲ့မန်းနေရှိတယ် material ရှိတယ် market လည်းရှိပါလျက်နဲ့ဘာကြောင့်လုပ်ငန်းတစ်ခုဒီနစ်စနစ်ကြကြမလုပ်နိုင်လဲဆိုရင်အဓိကလှုပ်ဝဲချက်ကခုနဆလို့ပြောတာမတ်တက်ပဲ။အော်မတ်တက်နဲ့ပတ်သက်ရင်ဆရာတတ်နိုင်မြင်အားလုံးကိုအားပေးလိုက်ရှင်းတာ case study များလို့နော်ဒါဆရာ guideline လေးတစ်ခုပေးမှာ case study များလို့အောင်မြင်တဲ့လုပ်ငန်းတွေအားလုံး case study လေးလို့အခုဆရာတို့ YouTube မှာလည်းဖော်ပြပေးထားပါဆရာအများကြီးပဲဖော်ပြပေးထားတယ်အောင်မြင်တဲ့လုပ်ငန်းတွေ case study ဘာကြောင့်အောင်မြင်တယ်ဘယ်လိုလုပ်ခဲ့လို့အောင်မြင်တယ်အဲ့ဒါလေးတွေဒီကိုယ့်ရဲ့လုပ်ငန်းကမတက်ပဲဟောဆရာတို့ခုလုပ်နေတာဒီဆရာစင်လုပ်နေတာဒီအောင်မြင်တဲ့လုပ်ငန်းတွေ case study အများကြီးပြန်ယူတယ်ဆိုလို့ကျအဲ့ဒါဒီကိုယ့်လုပ်ငန်းအသက်တောင်ဒီနေ့ရေးရှိတာလုပ်ငန်းမှာစီးပွားရေးနဲ့ပတ်သက်ပြီးအဓိကအနှိမ့်ရှုပ်လို့ပြောရင်၅ချက်လေးပဲဒါဒီစီးပွားရေးရေတောင်းမြစ်ပါပဲအဲ့ဒီရေတောင်းမြစ်တွေကိုရှင်းသန်းနေရင်အပင်းဒီစိတ်နှံဆူပြေနေမှာဆိုတော့အဲ့တော့စီးပွားရေးကျောင်းသားပင်ဖြစ်စေစီးပွားရေး SME လုပ်ငန်းပင်ဖြစ်စေစီးပွားရေးလုပ်ငန်းရှင်ကြီးတယောက်ဖြစ်စေဒါဒီအဓိကအသက်၅ချက်ဖြစ်တဲ့အခါမှာဒီရေတောင်းမြစ်၅ချက်ကိုတိုးတက်ပြီးတော့ဆရုံးကနေမှလည်းစင်အမြဲတမ်းဒါကိုကြည့်ပြီးတော့စီမံခန့်ခွဲဆောင်ရွက်နေမှာဆိုရင်စီးပွားရေးလုပ်ငန်းတိုင်းအားလုံးအောင်မြင်နိုင်မှာဆိုတော့ဆရာမြကြီးလက်ခံလို့ဒီနေ့အားလုံးကိုဒါအားလည်းပေးပါတယ်အကြံလည်းပေးလိုက်ပါတယ်နော်အဲ့တော့စီးပွားရေးလုပ်ငန်းတစ်ခုအသေးစားလက်စားစပြီးတော့လုပ်ပြီးစီဝိုင်းနဲ့ပတ်သက်ပြီးတော့ကို operation ကိုလည်းကောင်းကောင်းလည်းပတ်နိုင်ပြီအခုစီဝိုင်းနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲနည်း 5N ကိုလည်းသိသွားပြီဆိုရင်ဒီကဏ္ဍအသက်ရေးကြည့်တယ်ဟုတ်ပြီနော်အဲ့တော့ဒီကဏ္ဍမှာကျတော့ဆရုကစီဝိုင်းလုပ်ငန်းတစ်ခုကိုတိုးတက်နေတိုးရှင်နေဘယ်လိုတိုးရှင်မလဲဆရာနီလာ5ချက်အားလုံးအကြံပေးမယ်နော်နီလာ5ချက်ဒါဆရာ company တွေမှာအကြံပေးရင်ခုနကဆရာတို့အရှိမလဲပေါ်ပြပါဆရာ company တစ်ခုကိုညနေတညနေအကြံပေးရင်ဆရာ7သိန်းယူတယ်ပြောတယ်နော်7သိန်းယူတယ်ဆိုတော့အဲ့တော့ company တွေမှာဆရာတို့အကြံပေးရင်ဘာအကြံပေးရတယ်လဲဆိုရင်နံပါတ်1 company တိုးရှင် strategy တွေဆရာတို့အကြံပေးတယ်okay လုပ်ငန်းတစ်ခုတိုးတက်မယ်တိုးချဲ့မယ်ဆိုအခုဆရာတို့ဒီမှာဖော်ပြတဲ့ strategy နံပါတ်5ချက်ကိုသုံးလို့ရနော်ဒါ5ချက်လုံးတော့နံပါတ်1 strategy ကဘာလဲဆိုရင် share ကိုယ့်ရဲ့လုပ်ငန်းမှာတိုးတက်တိုးချဲ့ခြင်းအစု share ခေါ်တာအစု share ခေါ်ဂျမ်းမှာလည်းအစု share ခေါ်တာပဲယနေ့မြန်မာနိုင်ငံမှာအောင်မြင်တဲ့လုပ်ငန်းကြီးတွေမှာလည်းအစု share လုပ်ငန်းတွေပုံများ
สรุปเจนเออลงงานจีเรมาดีแล้วกูส่วนสนาจีพับเล็กคอมมูนิตี้เปียงไลเดลงงานจีเรสิเลยสุเชียติยีจีเลยเนาะสุเชียขอเลยซีวายลงงานนี่ดีเลยลงงานตู้เชียนี่สุเรจีเบ้เนาะประเด็นเนาะสุเชียขอสุเชียลูกพี่วันกูเย่ปลายปีเนี่ยจะชาร์ดปัตนาเช่สุเชียเชียเชนี่มีอาสวะสรุปว่าสนาบุตรวัดเด็ดเนาะเชียปัตนาเรียขอเลยแต่เนาะประเด็นสุเรจีสนาลุยนะเนาะเนี่ยสุเรจีอ่ะบาลุลุยาดเลยสุดิสติบิวดาร์เลยสักคันทรายดาร์เลยเช่นเอาไปเนาะมีมีสรุปว่าน่ะละข้อดีบ่ละข้อดีมีมีอะไรเช่นอุปมากว่ายังงงมาซีวายลูกเดชส่วนนี่บิดอละข้อไปไหมเอาไปเนาะตองจีเนสัตย์ดิพิงก็น่ะสรุปแมนเดลีปัตติงล่ะสัตย์ดิพิงโอ้สรุปว่าโอ้เอาเอาไปเอาอย่างที่สรุปว่าเดเวล่ะเปย์ล่ะสัตย์ดิพิงถ้าสักการทรายลูกดูยากเกิดสาเหตุมีอะไรสิเดียวแล้วนับมาเนี่ยก็ยี่จีด่ากันดิสติบิวต์ไปลูกยาแล้วนับมาต้องยี่จีเดียวนับมาต้องยี่จีเดียวแฟรนไชส์ซึ่งสนาลูกยาfranchise မြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းတော်တော်များများဒီ franchise ကိစ္စဆန္ဒတဲ့စရုပ်အကြောင်းလေးတွေတော့မှလုပ်လို့ရတာပဲစီးပွားရေးလုပ်ငန်းတွေအားလုံးစနစ်တစ်ခုတည်ဆောက်ပြီးတော့ပေးလို့ရတာပေါ့နော်ကိုကမပေးရင်ဟိုမှာ franchise နေနဲ့ပတ်သက်ပြီးစင်စာကြီး KFC ပေးတယ်ဟုတ်ပြီနော်ဆိုလို့ကြံ KFC ပေးတယ် Matron တွေပေးနေတာပဲဒီကမ္ဘာလုံးမှာအောင်မြင်တဲ့လုပ်ငန်းတွေအားလုံးက तू က system ခွဲပေးလိုက်ခွဲပေးတဲ့အတွက် market ကအခိုင်အမာပုံရရှိသွားတယ်အဲဒါဆိုတဲ့သဘောက franchise strategy လဲတိတ်ကိုရေးကြည့်တဲ့စရုပ်ကမဟာဗျူဟာဖြစ်ပါတယ်အောင်ရေးကြည့်တာစရုပ်ကနေမှတစ်ဆင့် number 3 ဒီ franchise ရေးကြည့်နောက် number 4ရေးကြည့်တာတော့ MOU တိတ်ရေးကြည့်တယ် MOU နိုင်ငံခြားလုပ်ငန်းတွေရေကနစရုပ်အရှိမဖော်ပြသွားတယ်နေ့စနေကောင်ရကြတယ်ဆိုတော့နိုင်ငံခြား company တွေနဲ့ပေါင်းပြီးတော့အလုပ်လုပ်လို့ရနော် international business တွေ international company တွေဆိုတဲ့သဘောက company business A နဲ့ B နဲ့ပေါင်းပြီးတော့ကော MOU ထိုးတာအခုစရုပ်အကြောင်းတွေမှာလည်းလာလောက်ထားတာရှိပါတယ်နိုင်ငံခြားနဲ့ UK တို့အခုဆိုရင်အဲစရုပ်ကနေမှာရုရှားတို့အခုဆိုရင်ဒါမလေးရှားတို့စသဖြင့်ဒီလိုမျိုးတွေစရုပ်လဲတက်နိုင်တယ်မြန်မာလုတ်လို့ရဆိုတဲ့သဘောကနိုင်ငံခြားနဲ့ပူးပေါင်းပြီးတော့လဲ MOU လုပ်ငန်းတွေလုပ်ရင်ကိုယ့်ရဲ့နေစနစ်တွေလုပ်ငန်းတွေတွေပို့ပြီးတော့တိုးတက်လာမယ်နောက်ဆုံးအရေးကြီးတာတော့တိတ်အရေးကြီးတဲ့ JB လုပ်ဒါတော့လုပ်ငန်းကြီးရဲ့အကြီးတွေပေါင်းပလိုက်ဟုတ်ပြီနော်အထူးဖြင့်မြန်မာနိုင်ငံမှာလုပ်ငန်းကြီးတွေဆိုရင်ပေါင်းထားတာအများကြီးပဲတီလဝါဆိုရင် JB project ကြီးအကြီးပဲဟုတ်ပြီနော်ဆိုလို့ကျင်အဲ့တော့ဆိုရတဲ့ဘောက JB ကတော့လုပ်ငန်းကြီးအကြီးဆုံးဖြစ်အောင်ဆိုတော့စမ်းသားနိုင်ရေနော် company A ရယ် company B ရယ်ပေါင်းပြီးတော့ company C တခုလုပ်ငန်းအကြီးဆုံးတခုလုပ်ပလိုက်ဆိုလို့ကျင်အဲ့တော့ JB ကတော့ဆိုတော့ဒါစမ်းသားရင်မြန်မာနိုင်ငံမှာဒါဆိုတော့အများကြီးခွန်လန်းရှိတဲ့လုပ်ငန်းတွေထဲမှာပါတဲ့ခါမှာအဲ့တော့ဆရာကဒီနေ့အားလုံးကိုအပ်ပေးလိုက်ရှင်လား CY နဲ့ပတ်သက်ပြီးတော့ခုနဆိုတော့အရှိမဖော်ပြသွားတော့ CY မှာအဲ့ဒီလောက်ထိမြင်ထားနော်ဒီလောက်မြင်ထားမှာစရုပ်ခေစကားရှိပါတယ်ဟုတ်ရင်ဟိုရခင်ခက်ကမြန်မာစကားပုံတွေရှိပါတယ်ဟုတ်ပြီနော်ဆိုလိုချင်တဲ့အတိပဲကဟုတ်ပြီနော်ဟိုစရုပ်ကဟိုဘယ်လိုခေါ်မလဲအရာတိုင်းပါလေဆိုလိုချင်တာလူနေရှုံများဆိုပေမဲ့စိတ်နေသည်ဘုံများမှာဖြစ်ရစီးပွားရေးတစ်ခုလုပ်ပြီဆိုတဲ့ကအမြင့်ဆုံးရင်မှန်းပြီးတော့လုပ်အမြင့်ဆုံးရင်မှန်းလုပ်ဘာကြောင့်လဲအမြင့်ဆုံးရင်မှန်းလုပ်ခါမှတော့ပြန်ကြမှာနဲ့ဘာနဲ့တဝက်တော့ပဲရှိဦးမှာအဲကြောင့်ဆိုတဲ့ဘောကစီးပွားရေးမှာရင်မှန်းချက်ကြီးမှာအောင်မြင်မှာဘာကြောင့်စီးပွားရေးအောင်မြင်တယ်လဲဆိုရင်ရင်မှန်းချက်တိတ်ကိုအဓိကကြစလုပ်တဲ့ရင်မှန်းချက်ကိုကြီးကြီးလုပ်လုံးမဲ့တနိုင်ငံလုံးအတွက်စံသားပြီးတော့မှအလုပ်လုပ်ဒါဆိုရင်စီးပွားရေးကပို့ပြီးတော့တိုးတက်အောင်မြင်မှာဖြစ်တဲ့ခါမှာတော့စီးပွားရေးနဲ့ပတ်သက်ပြီးခုဆရာတင်ပြသွားတယ်အဲအကြံဉာဏ်ငါးချက်ဒီကုမ္ပဏီတိုင်းမဖြစ်မနေစလို့သုံးပါအဲလိုအပ်တယ်ဆိုရင်တော့ဆရာစင်အခုနောက်ပိုင်းမှာဒါဆရာတို့အချိန်လေးရရင်တော့အကြံပေးတယ်အချိန်မရရင်ဆရာအကြံပေးဖွဲ့ဆိုတာဆရာအမည့်ဆိုင်မှာတည်တံထားတာရှိပါတယ်ဆိုတော့အဲ့တော့ကျောင်းကိုဆက်သွယ်ပြီးတော့ဒါဆရာ format တွေအများကြီးရှိပါတယ် share မှာဆိုရင် share format ရှိတယ် MOU format ရှိတယ် distribution ဆိုတော့ဆရာကျောင်းမှာ format တွေရှိတယ်အဲ GB ဆိုလည်း GB အဆင့်ဆရာအကြံပေးကြတော့ format တွေအများကြီးရှိတဲ့ခါမှာလိုရရင်အကြောင်းဆက်သွယ်ပေါ့နော်အရေးကြီးတာတော့ဆရာတတ်နိုင်သမျှလုံရက်ဖို့အရေးကြီးတယ်အခွင့်အလမ်းပဲဆရာအများနဲ့ပြောတယ် take risk or lose ချက်နော် take risk စွန့်စားလိုက်မလားတော့မဟုတ်အခွင့်အလမ်းကိုရှုံးပေးနေလိုက်မလားနှစ်ခုပဲယူဟုတ်ပြီနော်ဒါကြောင့်အခွင့်အလမ်းကရှိနေပါလေရဲ့နဲ့မစွန့်စားရရင်တော့ဆရာအရှုံးမဲ့နော်ဒါကြောင့်ဒီနေ့အရေးကြီးတာစီးပွားရေးဆိုတာကဟုတ်ပြီနော်ဆရာကျင်လား the more you risk the more you return ပဲများများစွန့်စားရတဲ့သူကများများ return ပြန်ရတာပဲဆိုတော့အဲတော့စွန့်စွန့်စားစားလုပ်ပါနော်တရားဉာဏ်ဒါကြောင့်လည်းဆရာတို့ကစီးပွားရေးမှာဆုံးတထွင်လို့ခေါ်ကြတာပေါ့နော်တရားဉာဏ်စီးပွားရေးသမားတယောက်ကတော့အမြဲတမ်းစွန့်စားနေနော် SME လုပ်ငန်းတွေအားပေးလိုက်ရှင်တာတော့ SME အသေးစားလက်စားလုပ်ငန်းတွေမှာနော် business SME business နဲ့ entrepreneurship ကတိတ်ကိုကွာရှားတယ်နော် SME business ဆိုတာ business တစ်ခုတိဆောက်လုပ်ကြနေတာဆုံးတထွင် SME business ဖြစ်ရဆုံးတထွင်သမားတယောက်ဆုံးတထွင်သမားတယောက်ကကြာအမြဲတမ်းစွန့်စားနေတာဘယ်တော့မှမရဘူးတဲ့ဆုံးတထွင်မှု business တွေကဘယ်တော့မှမရဘူးတရားSME business and entrepreneurship business ဒီနှစ်ခုလဲကြွားပြတဲ့ခါမှာဆရာနောက်ပိုင်းမှာတော့ဒါလေးတွေပြန်ပြီးတော့အသေးစိတ်လေးဆရာကရှင်းပြပေးထားပါတယ်ဆိုတော့ဒီနေ့ CY နဲ့ပတ်သက်ပြီးအားလုံးအားပေးလိုက်ရှင်တော့အားလုံးသော CY ကောင်းဆောင်နေအားလုံးအခုဆရာပြောသွားတယ်အဲ့တော့ CY နဲ့ပတ်သက်ပြီးအကြံဉာဏ်၅ချက်တိလူတိုင်းအတွက်မဖြစ်မနေအရေးကြီးတဲ့ခါမှာဒါလေးတွေကိုတိုးတက်တိုးချဲ့ပြီးတော့ပေါင်းစပ်လုပ်ကြရင်ကြပါဒါဆိုတော့ CY အားလုံးကတေချာပေါက်တိုးတက်အောင်မြင်လာမယ်ဆိုတော့ဆရာတို့ဒီနေ့အားလုံးကိုဒါအကြံပေးပါနော်ဒီတစ်ခါဆရာတို့ဘာကိုကြည့်မလဲဆိုရင်အပြင်လောကကိုကြည့်နော်အဲ့တော့ CY ဆိုတာကိုယ့်ရဲ့နော်စရုံးမှာပတ်ဝန်းကျင်နှစ်ခုရှိတယ်နော်ဒါ CY လုပ်တဲ့သူတိုင်းသူတိုင်းစမ်းသားမယ့်ကိစ္စနော်ပတ်ဝန်းကျင်နှစ်ခုရှိတယ်ကိုယ်မှာတော့မှအသက်ရှင်ဖို့အတွက်ကိုယ်ရင်အပြင်မှာ၄ရက်လိုအပ်သေးရင်ကို CY ဆိုတာကကိုယ်တူတဲ့လက်ပတ်လို့မြင်အောင်အဲ့ဒီအတွက်စရုံးက micro and macro in မှာတော့မှဒီနှစ်ခုလုံးကိုမျက်လုံးရှင်ရှင်နဲ့ကြည့်နေရကိုယ်လုပ်ငန်းလေးပဲကြည့်နေလို့မရဘူး
ก็ลงงานนี้ไปจีนได้รู้มั้ยก็ลงงานนี้สรว่าไมโครรูคอร์ดกูเซลล์ดิมาสาวายมาพอเปียทาตัวไมโครรูคอร์ดเอ้าซีวายปาวินจินอติอัสสัมมีลงงานนี้อาลองอ่ะไมโครเรมาชื่อดาไมโครอีโคโนมีโดขอราเนาะเอ้ากูไมโครจีตัวมาโครดีสรุเยနိုင်ငံစီးပွားရေးပတ်ဝန်းကျင်ကိုလည်းကြည့်ရအောင်ဟုတ်လားအဲ့မှာဘာပါလဲဆိုရင်မက္ခရိုမှာကျတော့ political တွေနိုင်ငံရေးစီးပွားရေးကလည်းများစွာတက်ရောက်တယ်နော်အခုဆိုရင်ဆရအဆမ်းမီလုပ်ငန်းတွေအစိုးရရှင်းငွေတို့ဘာလို့စသည်ဖြင့်ဒါအများကြီးရှိတယ်အဲ့တော့ဆိုရတဲ့ဘောကဒီလုပ်ငန်းကြီးတွေရဲ့ national economy အားလုံးကလည်းကိုယ့်ဘောမှာလွှမ်းမိုးမှုရှိတာပဲဒါကြောင့်ဆရက political လို့ခေါ်တဲ့နိုင်ငံရေးကလည်းဆရစန်းသားနိုင်ငံရေးအပြောင်းလဲဖြစ်ရင် law တွေပြောင်းလဲသွားရင်လည်းဆရကိုယ့်ကိုလာထိတာပဲစီးပွားရေးသမားတွေဒါကြောင့်ဒီနေ့ရေးကြည့်တာနိုင်ငံရေးเนาะတဲ့ရော PE เนาะ E economy နိုင်ငံရဲ့စီးပွားရေးဘယ်လိုမျိုးနိုင်ငံဖွံ့ဖြိုးတိုးတက်မှုနိုင်ငံတော်အစိုးရရဲ့ project တွေရှိတယ်လဲ economy တစ်ခုလုံးနဲ့စဉ်းစားထားဒီဘောမှာမူတည်ပြီးတော့စီးပွားရေးကဖွံ့ဖြိုးတိုးတက်လာမှာ SME တွေကဝန်ဆောင်မှုလုပ်လို့ရတယ်လေဒါကြောင့်ဒီနေ့နိုင်ငံရဲ့တိုးတက်လာမဲ့တိုးချက်လာမဲ့နိုင်ငံတော်စီမံကိန်းတွေနိုင်ငံတစ်ခုလုံးရဲ့စီးပွားရေးအခြေအနေကိုလည်းသုံးသပ်ထိုင်ဆွဲရှိအောင်ဒါကြောင့်နိုင်ငံရေးအပြောင်းလဲပြီးတဲ့အခါမှာစီးပွားရေးနဲ့ပတ်သက်ပြီးတော့တိုးချက်မဲ့ပုံစံ PE เนาะ S social အရေးကြီးတယ်လုံမှုပတ်ဝန်းကျင်တရက်လုံးရဲ့တိုးတက်ပြောင်းလဲလာတဲ့ပုံစံဒါကိုလည်းဆရုပ်ကိုကကြည့်ပြီးတော့မှကိုကပြောင်းလဲရယခင်လိုမျိုးဖလားအခုခေတ်ကမဟုတ်တော့ society ပြောင်းလဲနေတဲ့အတွက်ဆရုပ်အများတိုင်းပြောတယ်နော်စီးပွားရေးလုပ်တယ်ဆိုတာကိုတက်လုပ်တာမဟုတ် society ကိုဝန်ဆောင်မှုပေးဖို့လုပ်တာအဲ့ဒီအတွက် society ပြောင်းလဲနေတဲ့ကိစ္စအတိုင်းကိုကို update သိနေရအဲ့ update လိုက်ပြီးတော့ပြောင်းလဲပေးနိုင်မှာဆိုတော့ society ကိုလည်းဆရုပ်ဒါစဉ်းစားလို့တော့ PES နောက်ဆုံးရေးကြည့်တာတော့ T တိတ်ကိုရေးကြည့်တဲ့ T technological ဟုတ်ပြီနော်အဲ့တော့တိုးတက်လာတဲ့နိပညာဘာတွေတိုးတက်လာပြီအခုဆိုရင်လူတိုင်းမှာအခုဆရုပ်အရင်တော့ကြော်ညာတော့မဟုတ်တော့အရင်တော့ကြော်ညာတယ်ဟာ TV ကကြော်ညာတယ်အဲစသည်ဖြင့်မဂဇင်းတွေကနေကြော်ညာယနေ့ခေတ်အဲ့ဒါတွေတိတ်မကြည့်တော့ဘာကြည့်လား Facebook ကြည့်လားအဲ့တော့ပြောင်းလဲလာတဲ့တိုးတက်လာတဲ့ပုံမူတည်ပြီးတော့လဲကိုက CY Trump နေတည်လိုက်ပြောင်းတယ်ဟောဒီနေ့ရေးကြည့်တာကကိုယ့်ရဲ့ micro တဲ့တင်းရဲ့ CY အသေးစားလက်စား CY လုပ်ငန်းအားလုံးဒီဒီအသေးစားလက်စား CY လုပ်ငန်းဒီအခွင့်အကျင်းလေးပဲကြည့်နေလို့မရအောင်ခင်းကျင်းလေးပဲဆရုပ်ကြည့်နေလို့မရအောင်ကိုယ့်ရဲ့ပတ်ဝန်းကျင်ကြီးကိုလည်း political economical social technological ဒီကောင်နဲ့ဆရုပ်ကအများကြီးတော့ဘာကြောင့်လဲအခုဆရုပ်အိမ်လို့ပေါ့နော်အိမ်လေးအခုတိဆောက်ထားတယ်အဲ့ဒီအိမ်ဒီမြန်မာနိုင်ငံရဲ့မြေပေါ်မှာတိဆောက်တယ်အဲ့တော့မြေယာဥပဒေပြောင်းရင်ဆရုပ်လည်းအကုန်လုံးပြောင်းလဲမယ်သဘောပဲလေတကယ်အပြင်ဘက်လောကကြီးကိုကြည့်ပြီးတော့ကိုယ့်ရဲ့အတွင်းလောကကိုဆရုပ်ကတိဆောက်တဲ့အခါမှာတော့စီးပွားရေးနဲ့ပတ်သက်ပြီးတော့အတွင်းပြင်မြတ်မြတ်တတ်တာဖြစ်အောင် analyze လုပ်ပါတကယ်စီးပွားရေးနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အမြင်မှာနှစ်ခုလုံးကြည့်နေပါတကယ်အသေးစားလက်စားစီးပွားရေးလုပ်ငန်းတွေအားလုံးကိုအပြင်လောကကိုလည်းအမြဲတမ်းမျက်ရှင်မပြတ်ကြည့်ပါ။ဒါကြောင့်စီးပွားရေးနဲ့ပတ်သက်ပြီးတော့တခုတည်းပဲ။နော်စီးပွားရေးအောင်မြင်ခြင်းသတင်းဆက်လက်ကိုရှေ့တာခံတာကောင်းတော့နော်စီးပွားရေးမှာရေးကြည့်တာသတင်းဆက်လက်ပဲ။ဘယ်နေ့ဘယ်ချိန်ဘာစီးပွားရေးလုပ်ငန်း project တွေရှိတယ်ဘယ်လိုဘယ်လိုအပြောင်းလဲတွေဖြစ်လာမယ်အဲ့ဒီအရာကိုသတင်းဆက်လက်စောလင်စွာရတဲ့သူကဆရုပ်ပိုအောင်မြင်တာပဲ။နော်တန်တန်းနေမှာတော့သုံးပါလား Alibaba လို့ခေါ်တာပေါ့။စောစောထားတဲ့ငှက်တွေဒီဒီဆရုပ်ခွန်လန်းကိုပိုရတယ်လို့ပေါ့။ဒါကြောင့်ဒီနေ့ရေးကြည့်တာမျက်လုံးရှင်းရှင်းဟုတ်ပြီနော်ဆိုလို့ကျန်တာနားဆုံဆုံနဲ့ဒါအလုပ်လုပ်ဒါဆိုရင်တော့ CY လုပ်ငန်းနဲ့ပတ်သက်ပြီးတော့တေချာပေါ့ဆိုတော့အောင်မြင်နိုင်မယ်ဆိုတော့နောက်က CY ခေါင်းဆောင်လူငယ်တွေအားလုံးကိုလည်းဒါ CY နဲ့ပတ်သက်ပြီးတော့လမ်းပြမြေပုံဖြစ်ဆရာအားလုံးကိုဒါအကြံပေးပါနော်โอเคဒါကြောင့် CY ပတ်ဝန်းကျင်ကိုဆိုလို့ပြန်ပြီးတော့သူတည်တနာပြုခြင်းနော်ဒါကြောင့်ဆိုတော့ CY မှာယနေ့ခေတ်ကဘာဖြစ်လာလဲဆိုရင် committed ပုံများလာဟုတ်တယ်နော်ယခုထက်လည်းပုံများအောင်မယ်နော်ဆိုတော့ CY တကားဖွင့်လာပြီဆိုတိုင်းအမြအခုကမှကို national ဒီ committed လုပ်နေရသေးတယ်ဖြည်းဖြည်းချင်းစီကနိုင်ငံတကာလုပ်ငန်းတွေကပုံဝင်လာအောင်ပါဒါဆရာနောက်ပိုင်းမှာဟုတ်နောက်ဆုံးပိုင်းမှာပို့ပြီးတော့ဟောပေးထားပါနိုင်ငံခြားလုပ်ငန်းတွေဘယ်လိုပုံစံနဲ့ဝင်လာမလဲဆိုတော့ဆရာနောက်ပိုင်းမှာပို့ဟောပေးထားတယ်ဆိုတဲ့ခါမှာအဲ့တော့စီးပွားရေးမှာဆရာကစဉ်းစားရင်စီးပွားရေးနဲ့ပတ်သက်ပြီးတော့စဉ်းစားရင် committed endemic ကပို့ကြည့်လာစဉ်းစားကြည့်မယ်နော်အခုဆရာတို့ဒီမှာအဲဆရာကစဉ်းစားတဲ့ခါမှာအဲ့တော့ကိုယ့်ရဲ့နော်ဆရာက market ကိုကြည့် committed in market စီးပွားရေးမှာဘာဖြစ်လာလဲဆိုရင်ရှင်ပြိုင်မှုပုံများလာအဲ့ဒီများလာတဲ့ခါမှာဘာတွေကများလာလဲဆိုရင်ဒီတစ်ဖက်မှာကြည့် supplier power ပို့ကြည့်လာဟုတ်တယ်နော်ဈေးကွက်ကြီးရှင်ပြိုင်လာတဲ့ supplier power တွေဒီပုံများလာတယ်အပြတ်အဆိုင်တွေပုံရောင်းလာကြဒါစီးပွားရေးသဘောတဘာဝဒီထက်လည်းပုံများလာအောင်ပါဒါစီးပွားရေးသမားတွေပုံမြင်ထားရမယ်နော်ဆိုလို့ကျန်အဲ့တော့ supplier power ပုံများလာမယ်များလာသေးတဲ့အမြဆရုပ်တစ်ဖက်က buyer power လည်းပုံတက်လာဟုတ်လားဝယ်တဲ့သူပုံများလာရခင်ခင်းနဲ့ရခုခင်းဆရုပ်မတူတော့ဘူးဝယ်တဲ့သူပုံများလာတယ်နော်ဒါကြောင့်ဆရုပ်ကဟိုသူ့ထက်ငါးကောင်းကြော်ညာချတဲ့အခါမှာဝယ်တဲ့သူတွေကလည်းမလုံးနေရပြီးတော့ဆရုပ်ဘာလို့ကြပို့ပို့ဝယ်လာကြနော်ဆိုလိုချင်တာဟိုဘယ်ကနေတော့ပတ်စံထွက်လာကြတော့မသိပိုဝယ်လာကြတော့တွေ့ရနော်အဲ့တော့ဆရုကပို့ပြီးတော့ဝယ်လာကြနောက်ဆုံးအဲ့လိုဝယ်တဲ့အခါမှာရေးကြည့်တာကဆရုကနာဆရုပြောနေဘာဖြစ်သွားလဲ threat of the new entry ဘာဖြစ်အစားထိုးသွားဟုတ်ပြီနော်ဆိုတော့အစားထိုးသွားတယ် substitute တွေဖြစ်သွားကြအစားထိုးသွား market မှာဟုတ်ပြီနော်ဆိုလိုချင်တာဝယ်အားတွေများလာတဲ့အမြအဲ့ဒီဝယ်အားတွေကလည်းတစ်ခါတည်းကို customer ကသူ့ product ကိုဝယ်ရင်ဝယ်သွားမယ်တစ်ခါတည်းသူ့ customer ကလည်းကို customer ဖြစ်လာနိုင်တယ်ဆိုတော့အဲ့တော့ market ကရှင်ပြိုင်ခြင်းလောကကြီးမှာများစွာတိုးတက်လာတဲ့အခါမှာအဲ့တော့ဒီနေ့ဆရုကသတိထားဖို့ကနှစ်ခုပဲဟုတ်ပြီနော်ဈေးကွက်စီးပွားရေးကိုရှင်ပြိုင်တဲ့အခါမှာဆရုကစမ်းသရှင်ပြိုင်ခြင်းနေရာမှာအရာနော်ကိုနဲ့ကို computer တောင်အမြဲတမ်းကြည့်နေရ
ปัวบาลเลสเองคัมเนียตคู่พี่เองเอาไปเนาะก็ลงงานตคู่มาก็ไอ้คัมเบดีดาบาลงเนี่ยแต่ไม่ได้จีเอาไปเนาะจีบีโรตู้ได้ไล่ลูกผมหูเจ้ามาเราเจอเลยเอาไปเนาะคอมเบดีดาลงได้ได้คอปี้กูเองเนาะได้เนี่ยกูเตะบีเย่แต่ย่าตู้แท้ก้าวอ่ะกูบาลงทำอะไรไม่ได้เส้นละเนาะแต่ย่าสรุปกับบาลมาเราบาสีเดลเลสเองLearn from committee da. Then a committee da siya lila bido. Use their liberty power lu kore. How bino? Thru te aataan liberty their strength lu kore. Thru aata jet te podo liberty diu podo. Liberty sura aare. No, siwa yi ma shimbya yi ne kama. Kuye atuin a lu kore. Atuin kuye longan ni ne pata bido. Tarai da aru. Kuye atuin mai saya strategy di management ni piangjian di le tu nai zi le. Dabe me apien ba loka ye cooperation ne. Longan ni pausi lai shen di le committee da o nai zi le. Jete sui yi yu.อ่ะจุดนี้สวยจีเลยเปียงลุยอะไรอ่ะเปียงสวยจีเลยสรุปเส้นน่าลุยอะไรสรุปแต่เราดีนี่เส้นน่าบุตรก็เปียงสีวายมากูยังบิวฮาวเลยสรุปเส้นน่าบ้าแต่เราเชื่อใจมุกมีอะไรดีเนี่ยมีกูยังอินเทอร์เน็ตแคปซิตี้เลยเปียงว่ากูยังจุดนี้มาสีมาขังไว้เลยปงเส้นนี่กูยังรีซอร์สกางกางยาบุยจีเลยแต่เราสรุปได้ตัวก็ยี่จีเลยดิสติ้งกูรีซอร์สที่มีอะไรสิมาเก็บมาเอาเกษตรมาเว้นนะก็สรุปมีอะไรทำได้ลาบีเอาเกษตรมาเรื่อยปุ๊บมีอะไรลาบีเอริกเข้มากูอัดได้ในเดียมาดูนี่เลยกูยังสรุปรีซอร์สเดียวเปียงเส้นน่าถ้าส่วนนั้นสิวายมาเอาเมียมาสระแต่ผมดีเนี่ยยี่จีได้หรอสิวายเชื่อมายิมจีอารมณ์เอาเมียเจเนสโน่เสียรถคู่เรื่อยจะไม่ได้จะมาจะไม่ได้รู้ไปเนาะเชื่อมายผู้มาใจนับประเดี๋ยวเอาหรอนับประเดี๋ยวเอาหรอเอาไปเนาะสรุปตอนนี้เมียโอ้เงี้ยงว่าหรือเปล่าเนาะตัวเล็กถ้าเด็กกูเล็กถ้าเด็กส่วนนั้นอุปมาเด็กประมาณเล็กไปส่วนลูกบ้านต้องเนี่ยชีวิตเชื่อมายมาไม่ A B C ยาวด้วยเนาะ M B A เล็กไปยาวเลยลูกบ้านเตียนเนี่ยเราเนี่ยไปเปลี่ยนหรอเต็มจะไม่ดูเต็มสิหรอโอ้เราส่งไปไปสี่เลเวลยาวตัวเลยเดี๋ยวเนี่ยเนี่ยเป็นเชมเปียนยาร์เหรอเอาไปเนาะเดี๋ยวสรุปยาดูมาเลยดีใจไหมโอ้สรุปว่าแอสเซสต์ยาดูส่วนมีหายเป็นเชมเปียนเนี่ยแมเนเจอร์ส่วนคอมมิวนิตี้คู่มามาลิงก์อายุเป็นสี่ดอกเราส่งซีอีโอส่วนเดียวไปแล้วเชมเปียนมู่ไม่ใช่จริงนับประเดี๋ยวพี่เอาลูกบาทแต่เราจะมาดูข้อไปแล้วทีนี้ยี่จีเราสรุปว่าซีวายเนี่ยปัตตาบีโรสรุปอารมณ์อาบีไลเซนาร์เราสรุปตอนไหนเดี๋ยวเชมเปียนมู่อาบีเลยว่าจะเอาเลยถ้ามาคู่ไหนเนี่ยซีวายพมิวตูดามเชมเปียนลาเดนเนี่ยซีวายดีปุ๊กเอาลงไปไอ้เท่ามาเชมเปียนมู่กูไม่ใช่เนาะสรุปตอนไหนเดี๋ยวนับประเดี๋ยวพี่เอาลูกจ้าดาส่วนเนาะซีวายมาปุ๊บวิโรเอาเมียนไหนมาสรุปสรุปถ้าเชมเปียนบาร์เลยสรุปโอเคเราโน้ตไปมาเราซีวายเนี่ยปัตตาบีโรโอ้สรุปไหนเงินช้าเนี่ยปัตตาบีโรInternational business ဒီဘယ်လိုဝင်လာမလဲဆိုတော့ဆရာဆက်လက်ပြီးတော့အဲအနေငယ်ဆိုတော့ဆက်လက်ဆွေးနွေးပေးသွားအောင်မှာဖြစ်ပါတယ်โอเค